ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးဂါဗင်နျူဆန်ဟာပြည်နယ်တွင်းဒေသံပြစ်ဒဏ်ချမှတ်မှုကိုတရားဝင်ဆိုင်းငံ့သွားမှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်လဲကျိုးတိုက်ထဲမှာရှိနေတဲ့အကျဉ်းသား938ဦးလုံးကိုဒေသံပယ်ဖျက်ပေးမှာဖြစ်ပြီးအဲ့ဒီပြည်နယ်ရဲ့ကွက်မြက်ရေးအခန်းကိုပိတ်ထားမှာဖြစ်တယ်လို့အစိုးရသတင်းရင်းမြစ်တူကပြောပါတယ်။နျူဆန်ဟာမလ13ရက်နေ့ဒေသစံတော်ချိန်မနက်ပိုင်းလောက်မှာဥပဒေပြင်ဆင်တဲ့အမိန့်ကြေညာစာကိုပြည်နယ်ကွန်ဂရက်လွှတ်တော်မှာလက်မှတ်ရေးထိုးသွားဖို့စီစဉ်ထားတယ်လို့သိရပါတယ်။ဒါပေမဲ့လည်းကျိုးတိုက်ထဲကအကျဉ်းသားတွေကိုပြန်လည်ပေးမှာမဟုတ်ဘူးလို့အမည်မဖော်လိုတဲ့သတင်းရင်းမြစ်တူကပြောပါရယ်ကယ်လီဖိုးနီးယားပြည်နယ်ရဲ့ကျိုးတိုက်ထဲမှာအကျဉ်းသားများပြားရှိနေပြီးတော်တော်များများကတော့ဆယ်စုနှစ်တွေနဲ့ရှိကအဲ့ဒီတဲကိုရောက်ရှိနေတာဖြစ်တယ်လို့သိရပါရယ်ညူဆန်ကတေရန်ပြည်ထံဟာကုန်ကြားစရိတ်များပြီးဝင်တုံးဝင်ဖို့ဖြစ်စေတယ်လို့လူနည်းစုတွေနဲ့မတန်ဆွမ်းသူတွေပေါ်မများတာတဲ့ပြည်ထံစီရင်မှုဖြစ်ယူဆနေတယ်လို့လည်းသတင်းရင်းမြစ်တူကပြောပါရယ်အဲ့ဒီညွှန်ကြားချက်ကြောင့်တရားရုံးတွေမှာဥပဒေအကြောင်းဆိုင်ရာစိန်ခေါ်မှုတွေရှိနေတဲ့ကယ်လီဖိုးနီးယားပြည်နယ်ရဲ့ပြည်သားတွေကိုစေထိုးတတ်တဲ့ကွန်မြက်နီးကိုလည်းပြန်လည်ရုပ်သိမ်းမှာဖြစ်ပါတယ်။ဒါပေမဲ့လည်းပြည်သားတွေရဲ့တည်တံကိုပယ်ဖျက်ပေးရုံကလွဲပြီးသူတို့ရဲ့ထောင်ဒဏ်နဲ့ပြည်ထောင်စီရင်ချက်ပေါ်တက်ရောက်မှုရှိမှာမဟုတ်ဘူးလို့သိရပါတယ်။ကယ်လီဖိုးနီးယားပြည်နယ်ဟာနိုင်ငံတွင်းကျိုးတိုက်ထဲမှာအကျဉ်းသားအများဆုံးရှိနေတဲ့ပြည်နယ်ဖြစ်ကအကျဉ်းသား938ဦးထိရှိနေပေမဲ့လည်း1986ခုနှစ်နောက်ပိုင်းမှာကွန်မြက်မှု73ကြိမ်သာရှိခဲ့ပြီး2006ခုနှစ်နောက်ပိုင်းမှာတော့တည်တံပေးခြင်းလုံးဝမရှိတော့ဘူးလို့သိရပါတယ်။